ငယ်ညာလုံးမင်္ဂလာပါကျွန်တော်ဒီနေ့မှာဆိုရင်ချင်မောင်ဘူးကိုကျွန်မဖြစ်ပါတယ်ချင်မောင်ဘူးကချင်ချင်မှုမှုရရတာရှိတဲ့အတွက်ကြောင့်ကျွန်တော်တို့ထမင်းစားအလွန်မိတ်စေတဲ့အရင်ဟင်းတစ်ခွက်ဖြစ်မှာတော့သိကြပါတယ်ခင်ဗျာပထမဆုံးချင်မောင်ဘူးကိုရေစေးပါမယ်ကျွန်တော်ကအနုစီဘူးလေးလုံးစာဝေလာပါတယ်ရေစေးပြီးတော့ရေစေးထားပါမယ်ကျွတ်တုန်နေတောင်းလုံးရဲ့ကျွတ်တုန်ပြူမြများရဲ့ နောက်ပြီးတော့ငြုတ်သီးစိမ်းလိုအပ်ပါတယ်ခင်ဗျာကျွတ်တုန်နေတဲ့ကျွတ်တုန်ပြူထောင်းတာဒါမှမဟုတ်ရင်ကြိတ်ထားပါမယ်ငြုတ်သီးစိမ်းတွေကိုကျွန်တော်ကတော့အဆက်အနည်းငယ်ကြောက်တဲ့အတွက်ဗိုက်ခွဲပြီးတော့အစေထုတ်ထားပါတယ်အဆက်ကြိုက်တဲ့သူဆိုရင်ဒီတိုင်းပဲအတောင်းလိုက်ထည့်ရင်ပို့ပြီးတော့ကောင်းပါတယ်ခင်ဗျာလိုအပ်တာတွေကတော့ပစွန်ချောင်းမုတ်စိမ်းစားငပိနဲ့နောက်ပြီးတော့ငြုတ်သ
တဲဟုတ်ပူလာပြီဆိုရင်ကျွန်တော်စီထည့်ပါမယ် CO ကျွန်တော်တို့အရင်အများကြီးမထည့်ဘဲနဲ့ခွက်ရဲ့သုံးဖို့တပုံလောက်ဆိုရင်ရပြီဖြစ်ပါတယ် စီပူလာပြီဆိုရင်ချက်တုံအဖြူနီးထောင်းထားတာကိုထည့်ပါမယ်ထုံးစံတိုင်းကျွန်တော်တို့စီတက်ပေးရမှာဖြစ်ပါတယ်စီတက်တဲ့အခါမှာအနည်းငယ်လေးမှွေလာပြီဆိုရင်စနစ်မုံအနည်းငယ်ငရုတ်သီးမုံနှစ်မျိုးနဲ့စိမ်းစားငပီကိုထည့်ပြီးတော့ကျွန်တော်တို့စီတက်ပေးရမှာဖြစ်ပါတယ် ပစုံကပိရဲ့အားလုံးပျော်သွားပြီးတော့မှုေးလာပြီဆိုရင်ကျွန်တော်တို့ခုနကရေစစ်ထားတဲ့ချင်မောင်ဘူးတွေကိုထည့်ပေးလို့ရပြီဖြစ်ပါတယ်ချင်မောင်ဘူးတွေထည့်ပြီးတဲ့အခါမှာကျွန်တော်တို့ကြော်တဲ့အခါမှာအနည်းငယ်လေးမာလျောက်တွေ့ရပါလိမ့်မယ်ဒါပေမဲ့ရေလောပြီးတော့မထည့်ပါနဲ့ခင်ဗျာဒီအကြော်မှာရေလုံးဝမသုံးပါဘူး ဒီတိုင်းပဲမီးပူချိန်နဲ့ပဲသူ့ဘာသာသူပျော်သွားပါလိမ့်မယ်အနည်းငယ်လေးပျော်မှကျွန်တော်ပစုံချောက်မုတ်ကိုခမန်းကြီးစပွဲတစ်စုံသုံးစုံစားလောက်ထဲမှာဖြစ်ပါတယ်ဇွန်လေးနဲ့လည်းဖြည်းဖြည်းလေးဖြီးပေးပါချင်မောင်ဘူးရဲ့အရသာကကျွန်တော်တို့ချင်မောင်ကြော်တဲ့ပို့ပြီးတော့အမွေပါတယ်သူကချိုးတဲ့အရသာအနည်းငယ်လေးပါတဲ့အတွက်ချိုးချိုးချင်းချင်းလေးနဲ့အရန်ကိုစားကောင်းပါတယ်မီးအေးအေးနဲ့ကျွန်တော
ချင်းကြမှာငားငံမြာရို့စပွဲတင်းစုံတစုံထဲပါထက်ပြီးရင်ခမန်းကြီး3-4 မိနစ်လောက်ထပ်ပြီးတော့ကြော်ပေးရမှာဖြစ်ပါတယ်။ဒီအငံရတာအားလုံးနှက်ဆက်သွားပြီဆိုမှငရုတ်သီးစိမ့်ကိုထည့်မှာဖြစ်ပါတယ်။ပထမဆုံးငရုတ်သီးစိမ့်ထည့်ပြီးတော့လည်းကြော်လဲရပါတယ်ခင်ဗျာ။အခုဆိုရင်ချိုချိုချင်ချင်မှုမှုလေးနဲ့စားလို့အရန်အောင်ကောင်းတဲ့ချင်မောင်ဘူးကြော်လေးကိုရပြီးဖြစ်ပါတယ်။အရန်ရင်မဟုတ်ပဲနဲ့ထမင်းပူပူနဲ့နဲစားလိုက်ဆိုရင်ပဲထမင်းမိန်မှာတော့သေးကြပါခင်ဗျာ။ဗီဒီယိုလေးကိုအဆုံးထိရှိရှိပေးတဲ့တငယ်ချင်းအားလုံးကိုကျေးဇူးတူပဲတင်ရှိပါရစေ။ကျွန်တော်ဗီဒီယိုလေးကိုနှစ်သက်ရင်လဲ Like and Share လေးလုပ်ပြီးတော့အားပေးတော့ပါအောင်ခင်ဗျာ။တငယ်ချင်းအားလုံးကျန်းမာပျော်ရွှင်ကြပါစေ။ Bye bye